ဘောက်ဆိုတဲ့ဟာတော့အရန်ကို၆တွေ့တယ်အခုလို့စောင်းနှင်းလို့အချိန်မျိုးပေါ့နော်အဲ့လိုအချိန်မှာသူကပိုးဝင်လာမှုပေါ့မှုရောတာတမျိုးပေါ့လူခန္ဓာကိုယ်မှာလေဒိုင်မိုတက်စ်ပိုးတွေဆိုတာရှိတယ်လူတိုင်းမှာရှိတယ်ဒါပေမဲ့အဲ့ထက်မှာရှိပိုးနှစ်မျိုးကဖန်ဂတ်ဖြစ်သွားပြီဆိုလွတ်ရားတယ်လေကုတ်လိုက်တဲ့အချိန်မှာဥယျာဉ်ပြောင်းအနာဖြစ်သွားတယ်အဲ့အနာတွေကိုအဲ့ပိုးဝင်သွားခဲ့တယ်ဆိုလို့ရှိရင်သူအဲ့ပိုးတွေကဖော်လီကယ်တွေအရန်ဖြစ်စီတယ်ဖြက်စီးတော့ဒါကြောင့်ဘောက်ထရင်သပင်ကျွတ်တယ်ဆိုပြဿနာအဲ့အကြောင်းဖြစ်တာဆိုဖော်လီကယ်တွေဖြက်စီးရဲ့ခါကျတော့ဒီကလင်းလေးတွေပေါ့နော်ဒီအမြစ်ကလေးကပြုံးသွားပြီးတော့သပင်တစ်ခုကတက်တန်းမကုံမဲနဲ့သူကျွတ်ကုန်လာ hair fall အရန်ဖြစ်ကုန်လာဖြစ်ပြီးသွားလို့ရှိရင်အဲ့ပိုးလေးကတဖြည်းဖြည်းပြန့်လာတယ်ဆိုလို့ရှိရင်သပင်တွေအရန်ပါလာဖြစ်တတ်တယ်ဆိုတော့ဖြစ်တဲ့နှစ်တည်းအရန်ကြာလာတယ်ဆိုရင်တော့အဲ့ဒိုင်မိုတက်ပိုးကိုတတ်တန်တာပေါ့နော်အဲ့ပိုးတတ်တာမျိုးတော့လုတ်တန်တယ်အဲ့လိုမှမဟုတ်ဘူးဆိုသူဘယ်တော့မှမပြောက်တော့ဘူးပေါ့ဖန်ဂတ်စ်ဝင်တဲ့အတွက်ကြောင့်မလို့ဘောက်ထားတဲ့လူတွေကသုံးလို့ရှိရင်လည်းအန်တီဒန်ဒရန့်နဲ့ပတ်သက်တဲ့ရှမ်ပူကိုပဲသုံးရမယ်ဒီဖန်ဂတ်စ်တွေကိုတတ်ပြရမယ်အဲ့လိုမတတ်ဖြစ်ပဲနဲ့ဟိုလန်လန်းမီယာပေါ့နော်ရှမ်ပူတွေနဲ့လျှော်တာမျိုးပေါ့အဲ့လိုမျိုးဆိုတော့ခဏလောက်ပဲတတ်တာမှာသူမပြောက်ဘူးအကင်းမသေးဘူးဘောက်ထားလာပြီဆိုရင်ကိုသုံးတဲ့အသုံးပြုတဲ့ပစ္စည်းတွေကိုအရင်ကယူဆရမယ်နံပါတ်၁ချက်တာဝါပေါ့နော်တာဝါတစ်ခုတန့်နေရမယ်မိုးရွာတယ်တပတ်တည်းတုတ်လိုက်တယ်ဒီဆိုထိုင်းထိုင်းနဲ့ပဲထားထားပြီးမှပြန်တုတ်မယ်ဆိုလို့ရှင်လဲအဲ့ဖောက်ထားစီတယ်အဲ့ဒါဒီမှုကဥယျာဉ်ပြောင်းလာကူးတာလာကူးတဲ့တောင်လဲဖောက်ထားဆိုတော့ကိုအုံကျွဲ့ပစ္စည်းကိုအရန်ကိုတတ်တတ်ရဲ့ပေါ့နော်တန်တန်ရှင်းရှင်းလေးထားရမယ်ပေါ့နော်ကိုဖီးရဲ့ဘီဘီဆိုလို့ရှင်အမြင်တန်ရှင်းနေရမယ်ဘောက်ရှိနေပြီဆိုရင်ဘီကိုသုံးပြီးပြီဆိုတာလဲအမြင်တန်စီကိုကဘောက်တတ်တဲ့ရှမ်ပူတွေသုံးမယ်တော်နစ်တွေသုံးမယ်သူပျောက်ချင်နေပြီဒါမှမဟုတ်ကိုသုံးလိုက်တဲ့ product လေးတွေကိုသုံးလိုက်တဲ့ပစ္စည်းလေးတွေကကိုတန်ရှင်းအောင်မထားထားအောင်ဆိုအဲ့ဒါရေပြန်ကူးတာတကူရေတန်ရှင်းမှုကူးဆိုင်ရတယ်ခေါင်းဆိုတဲ့အမြင်နဲ့နှစ်ရချတစ်ခါလဲပေးရတာမျိုးတပတ်ဆိုလို့ရှင်လဲပေါ့နော်အဲ့လိုနှစ်ရချတစ်ခါရှော့ပြီးသုံးရတာမျိုးကိုသုံးတဲ့ဘီးတွေဆိုလို့ရှင်လဲအမြင်နဲ့ဆေးပေးရတာမျိုးပေါ့နော်အဲ့လိုမျိုးလေးအရန်ကူးဆိုင်တဲ့တယ်ဥယျာဉ်ပြားကိုဘောင်းဖြစ်ချင်လို့ဆိုအဓိကဥယျာဉ်ပြားအရန်မချောင်းအောင်ထားဒါတော့ဟိုမြမပြည်ရဲ့ယာတိဥတုနဲ့ကိုပြောတာဥယျာဉ်ပြားချောင်းမှာပေါက်ထွက်တာမဟုတ်ဘူးဥယျာဉ်ပြားအစီပြန်ပြီးတော့ oily dandruff ဖြစ်တဲ့သူလည်းရှိတယ်dry dandruff ဖြစ်တဲ့သူလည်းရှိတယ်။ဒါပေမဲ့မြမပြည်ရဲ့လူတော်တော်များများကတော့ oily dandruff ဖြစ်တာအရင်တော့ရှားပါတယ်။ဟို dry dandruff ပဲဖြစ်တာဆိုတော့ဥယျာဉ်ပြားမှာရှိရေဓာတ်ပေါ့နော်။ရေဓာတ်ကိုသူ့ရဲ့ balance ကိုမျှအောင်ထားဖို့လိုတယ်။အသုံးပြုပစ္စည်းလေးကိုတသက်ရဖြောင်းထားဖို့တန့်ရှင်းအောင်ထားဖို့လိုတယ်။ပြီးအခုလိုစောင်းနှင်းရောက်တဲ့အချိန်ဆိုရင်ပိုပြီးကူးဆက်ရတာပေါ့နော်။တွေ့ခဲ့ရရှောင်းနှင်းလျှော်တာတော့ကွန်ဒီရှင်နာကြီးလျှော်ပြီးလို့ရှိရင်သေချာရေပြောင်းမစေးတာတော့အဲ့လိုမျိုးတွေမလုပ်သင့်ဘူးညီမ။